เนาะဒီနေ့မှာကျွန်မဘာကိုပြပြချင်လဲဆိုရင်เนาะအာယုံစုဆိုင်မရမယ့်အကြောင်းလေးကိုကျွန်မအနည်းငယ်ပြပြသွားချင်တာဖြစ်တယ်အာမင်အခုကျွန်မတို့ဒီခေတ်ရဲ့เนาะဒီခေတ်မှာကျွန်မတို့เนาะဒီခေတ်ရဲ့ society ဒီခေတ်မှာကျွန်မတို့လူငယ်တွေကိုเนาะဘယ်လိုမျိုးပြောလဲဖခင်ကိုအာယုံဆိုင်ဖို့ထက်เนาะဖခင်ကျွန်မတို့ပေးထားတဲ့စုဂျေစုတွေကိုအာယုံဆိုင်ဖို့တက်ဘာကိုပို့ပြီးမှ society ကတည်ရမလား attention ပေးနေလဲ focus လုပ်ပေးနေဆိုလောကအရာတွေမှာကျွန်မတို့ပို့ပြီးအာယုံဆိုင်စေချင်တယ်အရာကစာရန်ကကျမတို့ကိုလောကရအာယုံစိုက်စေချင်တယ်ဆိုတော့ကျမတို့သတိထားမိဖို့လိုတာဖြစ်တယ်။အရင်ကဆိုရင်ကျမတို့မကြဘူးเนาะစပင်ဆိုင်သွားရင်လည်းလေကျမတို့အခုဆိုဆိုင်ဖို့မှာเนาะ I love my hair เนาะငါရဲ့စပင်ကချစ်ရမယ်။အာချစ်တော့ချစ်တဲ့ဆိုင်လက်ဆက်လက်သေးဆိုင်လက်ဆဲတော်မဖြစ်ကုန်ရင်เนาะလက်သေးဆိုင်နေသွားရင်လည်းဘာဖြစ်လဲ။အာငါတို့ရဲ့လက်တွေကိုဂယူဆိုင်ရမယ်ငါတို့ချစ်ရမယ်ဟလားပြောမယ်ဆိုရင်ပျောက်ဆုံးသောဝိညာဉ်ကိုချစ်ရမယ်စားကိုဖျားပေးရတဲ့စုကြည့်စုကိုပို့ပြီးအာယုံဆက်ရမယ်စားကိုဖျားခင်တန်မိုးထားတဲ့ရောက်ကိုကျွန်တော်တို့ချစ်ရမယ်စားလူလူချင်းချစ်ရမယ်စားအဲ့ဒါမဟုတ်ဘဲနဲ့တခြားအရာကိုပို့ပြီးမှချစ်ဖို့ရင်အတွက်ဒီ society ဒီလောကမှာเนาะဒီခေတ်ကာလမှာလူတွေကအဲ့ဒီဘက်ကိုနည်းနည်းအသာပေးပြီးမှမိမောင်းထိုးနေသလိုပဲသတိထားမိလားမသိဘူးเนาะเนาะခန္ဓာကိုယ်ဆိုလဲလာရမယ်စပင်လဲလှုပ်ရမယ်เนาะဟိုအမျိုးမျိုးပဲဒီခေတ်ကြီးမှာလေဟုတ်လားယောက်ျားလေးဆိုလဲ sick pet เนาะအခုက one pet เนาะအဲ့လိုဖြစ်နေတယ်เนาะပြီးရင်ပတ်စံရှိရမယ်ဟုတ်လားဒီခေတ်မှာဆိုပတ်စံရှိရမယ်အဲဒီမှာ UN card ရှိရမယ် passport ရှိရမယ်တခြားအရာတွေကိုပဲအရင် focus ထားနေတယ်လို့ကျွန်မမြင်တယ်ကျွန်မလည်းသဘောတူတယ်လို့မင်းယောက်ရှိလားအာအလုံးအဲ့လိုမျိုးပဲเนาะအဘရန်ဆိုလဲကွာလိုက်ရတယ်เนาะအာဇာရာဆိုလဲဇာလာဂူချီဆိုလဲဂူချီเนาะဘာတွေလဲမတည်အစုံပဲเนาะကျမတို့ခစ်ကကျမတို့အဲ့ဖက်ကိုเนาะတွားဖွဲ့နေ push on အရင် light လုံနေတယ်လို့ပဲကျမတို့အခုခစ်မှာជីជីလိုက်တတိထားជីជីเนาะဆိုတော့တင်လာအဲ့ဒီမှာ light ပြီးမတွားတတ်ဘူးတင် train လောက်တာတင်မလိုက်တော့တင်တော်တော်လေးကိုတုံးနေပြီလို့လူတွေကတင်ကိုပြောလိုက်မှာဟုတ်လားအဲ့ဆိုတော့ဘာကိုကျမပြပြချင်ဒီနေ့အဲ့ဒါကိုဦးစားမပေးရောက်လို့တော့ကျမမပြောပါဘူးဒါပေမဲ့ကျမတို့တက်တာအထဲမှာအိုက်တက်ဖို့အရေးကြီးတဲ့အရာတွေရှိတာဖြစ်တယ်ဟာလေလုယာအာမင်အဲ့ဆိုတော့ဒီနေ့မှာကျမဘာကိုပြပြချင်လူငယ်တွေဒီနေ့မှာကျမတို့အာယုံဆိုင်ရမယ့်အရာကဘာလဲဆိုဖခင်ခင်ကျမတို့ပေးထားတဲ့စုဂျေစုကိုအာယုံဆိုင်ဖို့လိုတယ်ဟာလေလုယာအာမင်ပေါလုကတိမောသေကိုရေးထားတဲ့စာလေးကိုကျမအတူတူကဖတ်စေချင်တယ်တိတိခန်းကြီး၄အငယ်၁၄နဲ့၁၆ဒီအရာလေးကိုကျမတော့ဒီနေ့မှာအသေးစိတ်ပြောသွားချင်တာဖြစ်တယ်ထိုးပေးလို့ရမှာတဲ့နော်โอเคကျွန်တော်တွေ့ရင်ဒီကဖတ်ကြည့်ရအောင်ပြာဒိတ်တော်ကိုခံရ၍တင်းအုပ်များတို့ဒီလက်တင်ချင်းနှစ်တကွာတင်း၌အပေတော်စုကြည်စုကိုမပြုတ်စုပဲမနေနဲ့တင်းဤတိုးပွားချင်းတို့ကိုလူပေါင်းတို့ဒီထင်ရှားစေခြင်းကဤအရာများကိုစိတ်ဆွဲလန်း၍စူးစမ်းအားထုတ်လောကိုယ့်ကို၎င်းကိုယ့်ကိုဆုံးမဩဝါဒကို၎င်းတတိပြု၍အမြဲတည်နေလောထိုတို့ပြုလင်ကိုကို၎င်းနားထောင်သောသူကို၎င်းကဲတင်လိမ့်မည်ဟာလေလုယာအမေပထမပိုက်လေးကိုပဲဆက်ပြီးမှထိုးထားစေခြင်း ਨੇ ဒီမှာရေးထားတယ်ဗျာဒိတ်တော်ကိုခံရ၍တင်းအုပ်များတို့ဒီလက်တင်ချင်းနဲ့တကွတင်း၌အပ်ပေတော်စုဂျေစုကိုမပြုစုပဲမနေနဲ့ပေါလုကတိမောသေးကိုဘာပြောလဲဆိုတော့ဖခင်တင့်ကိုပေးထားတဲ့စုဂျေစုကိုအာယုံဆိုင်ရမယ်ဖျားရခင်တင်းကိုပေးထားတဲ့စုဂျေစုကိုတူးဖော်ရမယ်ဖျားရခင်တင်းကိုပေးထားတဲ့စုဂျေစုကို standing up လုပ်ရမယ် hallelujah အာမင်ကျမတို့အားလုံးမှာမတူတဲ့စုဂျေစုရှိတယ်ကျမတို့ကသူများမှာရှိတာပဲကျမတို့ကတစ်ချိန်လုံးကြည်နေတော့ကိုယ်မှာမရှိလဲဆိုတော့မေ့သွားတယ်အခုဒီခေတ်ကာလကအဲ့ဒါဖြစ်နေတယ်နော်ကျမတို့ကသူများမှာရှိလဲသူများကတတ်တယ်သူများဆိုတတ်တယ်သူများကိုကတော့ nothing ဖြစ်နေတယ်နော်တကယ်တော့ဖခင်တင့်ကိုပေးပြီးသားဖြစ်တယ်ဖခင်တင့်ကိုပေးတဲ့အရာကိုတင်ကပေါ်ထုတ်ရမှာဖြစ်တယ်တူးပေါ်ဖို့လိုအပ်တာဖြစ်တယ်အဲ့တည်းတင်အာယုံဆိုင်ပြီးရှာဖွေဖို့လိုတယ်ဟာလေလုယာအမေကျမဒီညမှာနည်းနည်းလေးထပ်ပြီးမှနော်အကျေတဝင်းပြောပြချင်တဲ့အရာက gift ရာကစုဂျေစုစုဂျေစုလို့ပြောတဲ့ခါမှာတချို့တွေကနားမလည်တဲ့လူတွေရှိတယ်စုဂျေစုဆိုတော့ဘာဘာကြီးလဲပေါ့နော်award များလားအဲ့လိုမျိုးပြောချင်တာမဟုတ်စုဂျေစုကကျမတို့အားလုံးကိုဖခင်ကထည့်ထားပြီးသားစုဂျေစုရှိတယ်စုဂျေစုလို့ပြောတဲ့အခါမှာကျမပြပြချင်းတယ်ဖခင်ကျမတို့ထည့်ထားပြီးတဲ့စုဂျေစုကလေအရန်စူးစားစရာမလိုကျမတို့ထဲမှာရှိကိုရှိပြီးသားဖြစ်တယ်ဥမာကျမပြောမယ်ဆိုရင်ဂီတာတီးတတ်တဲ့စုဂျေစုဖခင်ပေးထားတယ်ဆိုရင်လေအဲ့တယောက်ကအရန်တောင်မှ तू ကလေ့လာစရာမလိုအော်တိုမက်တစ်က तू က sense ရှိပြီးသားဖြစ်တယ်အဲ့ဒီနယ်ပယ်မှာ
ဥမာအကကတတ်တဲ့လူလည်းအဲ့လိုပဲသူတို့ကအကကတတ်ဖို့ဘုရားကတတ်တဲ့စုကြည်စုဘုရားပေးထားတယ်သူတို့ကသူများလို့မနဲ့ကနေညာတိအရန်တင်စရာမလို့တစ်ခါတစ်ခါကြည့်ရတယ်သူဘေးအကွက်လက်ကိုကောင်းကောင်းသိတယ်ဘေးမှာဘလို့ကရလဲဆိုသူသိတယ်ဘာလဲဘုရားသူ့အထဲမှာစုကြည်စုပေးထားတာဖြစ်တယ်အဲ့လိုပဲတချို့တွေလည်းဟင်းချက်တာတခါတည်းတင်နန်းနေပါတယ်တော့အကြီးကျယ်တော့သွားတက်စရာမလို့ तू อ่ะออโตเมติ तू อ่ะติတယ်ပြောမယ်ဆိုအနေအချင်းတုထဲမှာအဲ့ဒါနဲ့ပတ်သက်ပြီးမှဆန့်ရှိတယ်လုံးတက်တယ်ဘာအနှံ့ရလာပြီဆိုဘာချက်တာလဲတခါတည်းတိတယ်ဟုတ်လားကျမတို့ဆိုဘာချက်ချက်မတိဘူးလေနော်စားဖို့ပဲတိတာဆန့်ရှိရလူကออโตติတယ်ဥမာချက်တဲ့လူဆိုလေဘာအနှံ့ဆိုဥမာကျမတို့ဆိုရင်ကျမဆိုရင်တိုးသားလားစိတ်သားလားကျမမခွဲတတ်ဘူးပုံမလင်းလင်းပြောတာဟိုအနှံ့တာလေသူကနေသူရနေတိုးသားလားစိတ်သားလားအမဲသားလားကျမမခံမှန်းတတ်ဘူးမတိဘူးကျမဒါပေမဲ့ဟင်းချက်တဲ့လူကလေပဇွန်အနံ့လားကဒန်းအနံ့လားခယူးအနံ့လားเนาะဘာအနံ့လဲချက်တဲ့လူကအော်တိုမက်တစ်ဒါနဲ့ပတ်သက်ပြီးစမ်းတိပြီးသားဖြစ်တယ်အရန်သူကဟိုဘယ်လိုမျိုးပြောမလဲဟိုအရန်လေးလာစရာမလို့သူကနည်းနည်းလေးလေးလာသူအများကြီးတတ်တာအဲ့ဒါဘုရားတင့်ကိုပေးတာစုကြည်စုဖြစ်တယ်အဲ့တော့တင်တိဖို့လိုတယ်အခုလူငယ်တွေကိုယ့်ဘုရားပေးတဲ့စုကြည်စုမတိမှာဆိုလို့ကျမဒါနည်းနည်းလေးထပ်ပြီးမှကိုးကားပြီးပြောပြနေတာဖြစ်တယ်နားလဲလားမတိဘူးเนาะအဲ့တော့တချို့တွေကကြတော့တချင်းရေးတတ်တယ်တချို့တချင်းရေးတတ်တဲ့လူကလေဟိုတချင်းရေးပုံရေးနေ part 1 part 2 part 3အရင်တော့မှပြောစရာမလိုအရင်တော့တချင်းရေးနေတာအရင်ကရေးချင်နေတာတခုခုဟုတ်လားတချင်းမရေးတတ်ခင်တို့ကကြပြားတွေရေးနေတာအဲ့ဒါဘာလဲဖခင်တို့အထဲမှာကွာဘုရားထည့်ထားပေးတဲ့စုကြည်စုဖြစ်တယ်တချို့ကငေကလေးကနေဘောလုံးကန်ချင်တယ်ဟုတ်လားတို့ကကြီးလိုက်ဘောလုံးသမားဖြစ်မယ်တော့ငေကလေးကတို့ဘောလုံးကန်နေတာကျွန်တော်တို့တွေးရတယ်ဟုတ်လားဘောလုံးမရှိတော့မှအလုံးတစ်ခုရှိရင်ခွတ်တော့ပလောဟာပလုံးတော့လဲသူကန်နေတာပဲတွေ့တယ်မလားယွာမာတွေလေးရက်ွက်တွေမှာမြင်ဘူးတယ်မလားတချို့ကလေးတွေဘောလုံးအရင်ကန်ချင်ဘာမှမရှိတော့မှအဲ့ရှိတဲ့ဘူးခွန်တွေပါတယ်သူကန်နေတာတစ်ချေလုံးအဲ့ဒါကနေကြည့်သူတို့ထဲမှာဖျားပေးတဲ့စုဂျေစုကခြေတော့မှရှိတယ်အားကစားမှရှိဆိုတိတာနေတာဖြစ်တယ်အဲ့စုဂျေစုလို့ပြောတဲ့အခါမှာတခါတဲ့ဟိုတခါတော့ဝုံတိုင်းဟာငါနေဒါစုဂျေစုပေးတာအဲ့လိုမျိုးကြားမှမဟုတ်ကြောက်ပြနားလဲတယ်နော်တချို့ကစုဂျေစုဆိုဘာလဲငါ့မှာဘာမှမရှိဘူးထင်တယ်နော်အဲ့လိုမျိုးပေါ့နော်ကျွန်တော်တွေးနေတတ်တယ်တကယ်လို့စုဂျေစုကဖခင်တဲ့အထဲမှာသူများနဲ့မတူတဲ့အရာဘာထည့်ထားပေးလဲပြီးတော့တင်ကတခြားလူတွေလိုမျိုးအရင်ခက်ခက်ခက်ခဲနဲ့ဟိုဘယ်လိုမျိုးပြောမလဲလေလာစရာမလိုအရင်ခက်ခက်ခက်ခဲနဲ့ဟိုချွေးတွေဘာတွေထွက်ပြီးမှပေါ့နော်အဲ့လိုမျိုးရှာဖွေစရာမလိုပဲတဲ့အထဲမှာအော်တိုမက်တစ်အဲ့နဲ့ပတ်တန်တဲ့ထဲမှာလွေကူနေတဲ့အရာကဖခင်တင်ကိုအော်တိုမက်တစ်ထည့်ထားပေးတဲ့စုဂျေစုဖြစ်တယ်Hallelujah, amen. ကျမဂီတာဘလောက်တင်တယ်ကျမတတ်မှာမဟုတ်ဘာကြောင့်ဆိုကျမဒီ music မှာကျမအဲ့လောက်ထိပေါ့နော်ဟိုဘယ်လိုမျိုး sense မရှိဘူး Hallelujah, amen. အဲ့ကျမဘာကိုပြောရချင်လဲကျမတရားကိုကျွန်တော်အလွတ်ရတယ်လို့ကျမပြော तू အံ့ဩတယ်ဟာဘလို့လွတ်ရလဲဘယ်ဆိုကိုကတရားဟောနေကြဖြစ်တယ်ကျမလို့ရှစ်မျက်နှာပဲရှိရှိဆက်နှစ်မျက်နှာပဲရှိကျမအကုန်အလွတ်ဟောနေဘာကြောင့်ဆိုကျမstudy လောက်ထားတာလေကျမရဲ့အုံနောက်ထဲမှာဒါတွေအားလုံးကစာစီထားပြီးသားဖြစ်တယ်ဟိုပင်းပေါက်နှုတ်ကြည့်တယ်လို့ဘာဘာပြီးမလာမလဲဟောတူတည်တယ်ကျမပြောနားလေတယ်နော်အဲ့ဆိုပြောချင်တဲ့သဘောကပါလဲဆိုဖခင်ကျမတို့ပေးထားတဲ့စုဂျေစုကိုသိပြီးမှအဲ့ဒီပုံမှာကျမတို့ကအားဆိုင်ထုတ်ပြီးမှကျမတို့ကကြိုးစားကျမတို့ကကြိုးစားဖို့လိုအပ်တယ်ဖခင်မပေးထားတဲ့စုဂျေစုမှာကျမတို့သွားပြီးမှအချိန်မကုန်ခံပါနဲ့ဖခင်ကဘာကြောင့်လဲသိလို့ဖခင်အတင့်ကိုငငယ်ရွယ်နဲ့အောင်မြင်စေချင်တယ်ဒါကြောင့်မို့ကျမတို့ဖခင်တခင်စုကြည်စုပေးထားတဲ့အရာကိုရှာဖွေဖို့လိုအပ်တယ်ဖခင်တခင်ကျမတို့ဘယ်လိုမျိုးစုကြည်စုတွေဘယ်လိုပေးထားလဲဘယ်လိုမျိုးသိနိုင်လဲခဏကျမပြောသလိုပေါ့တဲ့အထဲမှာအရင်ခက်ခက်ခဲတင်စရာမလိုနည်းနည်းတင်အများကြီးတက်နေတဲ့အရာကဒါဖခင်တင်ကိုပေးထားတဲ့မတူတဲ့စုကြည်စုဖြစ်တယ်ဟာလေလုယာအမေတချို့ကကတ်တက်မယ်တချို့ကဆိုတက်လိမ့်မယ်ကျော့ပြောဖခင်တင်ကိုပေးထားတဲ့စုကြည်စုကိုအထွတ်ထိပ်ရအောင်လုပ်ရမယ်ချိန်ရောက်နေပြီဒီအချိန်မှာတင်မလုပ်ရင်ကြံခဲလိမ့်မယ်ဒီချိန်မှာတည်ရတဲ့စုဂျေစုကိုယနေ့အစပြီးအသုံးပြုပါ hallelujah amen စုဂျေစုအကြောင်းကိုနည်းနည်းသိပြီလားဟာသိပြီနော်အမေဆိုတော့ကို့ဖခင်ဘယ်နေမှာခေါ်သားလဲဆိုတော့သဘောပေါက်ပြီလို့ကျမယုံကြည်တယ်တင်အဲ့လိုမျိုးပြောတဲ့ခါမှာကို့ကိုမြင်လာလားငါဘယ်နာမှာစုဂျေစုရှိလဲဆိုတော့မြင်လာလားနည်းနည်းတော့မြင်လာမှာပါဟုတ်လားတချို့မမြင်လားတင်ဂျေစုတင်နေဆက်ပြောပြမယ် hallelujah amen okay စုဂျေစုရှိတဲ့နေရာဖြစ်တဲ့စုဂျေစုရှိတဲ့အရာဖြစ်တယ်ရမလား okay ဒါဆိုရင်ကျမဆက်ပြီးမှပြောပြသွားခြင်းနဲ့ကျမတို့စုဂျေစုကိုကျမတို့ဘယ်လိုမျိုးเนาะသိုးတက်အောင်လုပ်ကြမလဲเนาะဒီအပိုင်းလေးကိုကျမနည်းနည်းဆက်ပြီးမှပြောပြသွားခြင်းနဲ့ခဏလေးပြောထားတယ်ဒီမှာကျမ်းစာမှာရေးထားတယ်
ယနေ့တင်လိုက်အပ်ပြီးတော့စုကြည့်ဆိုမပြုတ်စုပဲမနေနဲ့တဲ့ okay ဒါဆိုပြုတ်စုရမယ်ဆိုကျွန်တော်တို့သိပြီဒုတိယအနေနဲ့သူရည်သားတင်ဤတိုးပွားခြင်းကိုလူအပေါင်းတော်ကထင်ရှားစေခြင်းကဤယာမြတ်ကိုစိတ်ဆွဲလန်း၍ကြိုးစားထုတ်လို့ပြောကြအောင်စိတ်ဆွဲလန်း၍ကြိုးစားထုတ်ရမယ်နောက်ကပြင်ပြစိတ်ဆွဲလန်း၍ကြိုးစားထုတ်ရမယ်ဒီစိတ်ဆိုင်လေဒီစိတ်ဟာလေလုယာမင်းတင်ဘေဘေးရောက်ရောက်တဲ့တတာထဲမှာဖျားပေးတဲ့စုကြည်စုကိုယင်းနေစိတ်ဆွဲလန်းဖို့လိုအပ်တယ်ဟာလေလုယာအမင်းကျမပြောပြပြစီဖျားခင်တင်ကိုပေးဖို့လိုအပ်တယ်အာမင်ဒီမှာပြောထားတယ်တင်ဤတိုးပွားခြင်းပြောကြအောင်ငါတိုးပွားဖို့လိုတယ်နံပါတ်1ကတင်ဖျားပေးတဲ့စုကြည်စုတင်သိရမယ်နံပါတ်2အဲ့ဒီစုကြည်စုကိုတိုးပွားအောင်လှုပ်ဆောင်ရမယ်အာမင်ပြောကြအောင်တိုးပွားရမယ်တချို့ကဂီတာ professional ဖြစ်ချင်တာတခါတည်းတပတ်လောက်လှဲ့ပြီးတောင်ပြန်တီးတဲ့သူဖြစ်ချင်တာဒါမဲ့ तू တီးလိုက်တည့်ရက်မှာ तू အိတ်ခဏီးလောက်မှ5မိနစ်လောက်တီးတယ်ဆို तू professional ဖြစ်မယ်ထင်လားအာထင်လားအာတင် professional ဖြစ်နေဆိုတင်းရဲ့ဦးစားပေးမှုကအချိန်အစောပိုင်းအကောင်းဆုံးအချိန်မှာတင်ပေးရမှာအချို့ပြောတာနားလည်မယ်ယုံကြည်ရနော်ဟုတ်လားပြောမယ်ဆိုတင်ဦးစားပေးတဲ့အရာကအရန်အရေးကြီးတယ်တင်ဦးစားပေးတဲ့အချိန်တင်ဦးစားပေးတဲ့မနက်ပိုင်းလားဥမာတင်တကယ် fresh ဖြစ်နေတဲ့အချိန်မှာတင်တိုးတက်ဖို့ရန်အတွက်တင်အားဆိုရင်တော့ तू ဖြစ်လာမယ်ထင်လား तू ရဲ့ယူပါရုံကအင်္ဂလိပ်စာ professional ပြောတတ်ရမယ်တဲ့နော်ဒါပေမဲ့အင်္ဂလိပ်စာ grammar စောက်လဲ तू မှမရှိလေ့ကျင့်မဲ့အရာ तू မှဘာမှအတွက်တင်မှနေ့စဉ် practice လုပ်မဲ့အရာရှိရမယ်ဥမာတင်ကအဆိုတော်ဖြစ်ချင်နေအဆိုတော်ဖြစ်ချင်နေဆိုအဆိုတော်ကျင်နေမှုံကျွန်တော်တို့အိမ်မှာလာနေတယ်ကျမဒီမှာတင်တန်းရှိတော့ကလာတယ်ကျမအိမ်မှာလည်းမနဲ့ဆိုရနဲ့လေဒိုရေမီဖာဆိုလာဒီဒိုဒိုတီလာဆိုဖာရေမီဒိုဘီဟူဒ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 ူပါရီဆိုနေလည်းမတည်ဘူးเนาะမနဲ့လေမနဲ့တာကျမနားတယ် तू ကသူ့ရဲ့အတန်နဲ့ပတ်သက်ပြီးမှအဆိုးနဲ့ပါဝါနဲ့ပတ်သက်ပြီး तू ကနေ့တိုင်း practice လုပ်တာပြီးအဲ့ဒါကိုလည်းတရက်လုံးလိုက်တပတ်မှထပြန်လုံးလိုက်၅ရက်မှထပြန်လုံးလိုက်ဟော၅နှစ်လောက်မှတစ်ခါပြန်ထလုံးလိုက်အဲ့လိုမဟုတ်ဘူးအချိန်ဥမာထားပါတော့တင်က3နိုင်လား7နိုင်လား3နိုင်လားအချိန်ပေးဖို့လိုတယ်လူငယ်တွေရမလားကျမပြပတ်ချင်တယ်တင်အောင်မြင်ဦးစားပေးပါဖြစ်နေတယ်ဆိုဖြစ်မလားတင်ပါလို့ဖို့လိုလဲတင် practice လုပ်ဖို့လိုတယ်ကျမဆိုရင်ကျမကတရားဟောတဲ့သူနှုတ်ပတ်တော်များများပြောတဲ့သူဖြစ်တော့ကျမအားရင်ပါလို့ရတယ်ကျမချမ်းစာဖတ်တယ်အားရင်ပါလို့လဲစာအုပ်ဖတ်တယ်အိုင်ဘာလို့လဲတရားဟောချက်ပြင်းတယ်အိုင်ဘာလို့လဲနော် Bible study လုပ်ထားတယ်ကျမ်းစာကျောင်းမှာတပတ်မှာကျမလုံးဝမဟောတော့တုံးရလောက်တော့ကျမအနေဆုံးဟောတယ်ညဒီထဲမှာ makeup blogger ဖြစ်ချင်တယ်ညဒီထဲမှာ makeup blogger ဖြစ်ချင်တယ်တရက်မှာ2ယောက်ကိုမျက်နှာပြင်ပေးမှလား3ယောက်ကိုပြင်မလိုက်ရှာပြင်ပေးပါဟုတ်လားလာငါနေမျက်နှာပြင်ပေးမယ်ဟာမဲဟုတ်တယ်မလားဘာပြောချင်လဲတင်များများချင်းဖို့လိုတယ်ဟုတ်လားများများလေ့လာဖို့လိုတယ်အာတချို့တွေကပါလို့ချင်လဲယောက်ျားလေးတွေเนาะအားကစားတမဖြစ်ချင်တယ်အချိန်တိုင်းမှာတင်ကဘောလုံးကွင်းထဲမှာတင်ရှိနေတယ်ဆိုတေချာပေါက်တင်တည့်ရကြရင်အားကစားကောင်းတဲ့အားကစားတမတယောက်ဖြစ်လာမယ်ဒါမဲ့တင်ဖြစ်ချင်တာကတော့ဂျန်စီးလူငယ်ဖခင်တင်ကိုပေးထားတဲ့စုကျေးစုကိုဦးစားပေးရအောင်အချိန်ပို့ပေးရအောင်အာမင်အဲ့အတွက်အာယုံဆိုင်ပါအာမင်တီဂီတာမရှိတဲ့ဂီတာရောင်းဝယ်ဖို့ရင်ပလန်လုပ်ပါကျွန်မပြန်လို့စတင်တော့ကဆိုရင်ကျမပြန်လို့တင်တော့ဆိုရင်ကျမလာတိုင်းမှာပတ်စံနဲ့နဲစီစုပြီးကျမပြန်လို့ရအောင်ဝယ်တာဖြစ်တယ်ရအောင်ဝယ်အဲ့ဒါပြီးကျမနေတာ Cherish မှာနေတယ်ကျမပြန်လို့တင်ပေးတဲ့ဆရာမဘုကိပင်တမ်းမှာနေတယ်ကျမတပတ်တရက်ပဲတင်တော့မှအဲ့ပြန်လို့ယူမသွားတာဘလောက်တိကျမဆွဲလုံးလာဦးရရှိအဲ့ Cherish ကနေကျမရဲ့ပြန်လို့ပြီးကျမက Grab စီးတာမဟုတ် Bus ကတိုးစီးတာမာပြီးတခါလေဩဟိုမတူများနေကျမအန်အောနေဒီကလေးမှာဘာနေမမပြေးနေလည်းမသိဘူးနော်ဘတ်ကမလေးကြံလေကိုပြန်လို့ဖက်ပြီးမှတစ်ဖက်ကဒီလိုမျိုးနဲ့เนาะမရအောင်မရရအောင်အဲ့လိုမျိုးပြီးအပတိုင်းကျမအဲ့လိုမျိုးတွားလာလာတင်ယူတာဖြစ်တယ်ဒါကြောင့်ကျမကပြန်လို့တက်သွားတာဖြစ်တယ်ကျမဘာကိုပြပြချင်းလဲအားလုံးကဒီနေရာမှာအလုပ်လဲလုပ်တယ်ပတ်ထိုင်းလဲလုပ်ကြတယ်ဖူထိုင်းလဲလုပ်တယ်လို့ရှိရဲကို့ဖျားပေးတဲ့စုကြည်စုကိုတိုးပွားဖို့ရဲ့အတွက်ပြုစုဖို့ရဲ့ဦးစားပေး list ထဲမှာရေးပါဒီ6လအတွင်းမှာငါပြန်လို့ special ဖြစ်လာရမယ်ငါဒီ6လအတွင်းမှာငါ့ရဲ့အတံပိုကောင်းလာရမယ်ဒီ6လအတွင်းမှာငါတစုံတစ်ခုပြီးမြောက်အောင်ငါလုပ်မယ်တင်ဖျားပေးတဲ့စုကြည်စုကိုအာယုံဆိုင်ပါဦးစားပေးစေးမှထိတ်ပြီးမှလုပ်ဖို့လိုအပ်တယ်ဟာလေလုယာအာမင်ရမလားဒါကြောင့်နံပါတ်1တင်တိုးပွားခြင်းနဲ့ဆိုရင်
တဲ့ဆုကျေးဇူးကိုเนาะပြောမယ်ဆိုရင်တိုးပွားဖို့ရင်အတွက်ဘုရားအလိုရှိတယ်အဲ့ဒီတိုးပွားဖို့ရင်နံပါတ်1ဘာလို့ရမလဲဆိုတော့ဦးစားပေးမှုမှန်ဖို့လိုတယ်ရမလားရမလားโอเคတင်ခဏတော့ကျွန်မပြောဥပမာတစ်ခုထပ်ပေးထည့်ပေးခြင်းတယ်အဲ့ဒါပါဆိုတင်ကကင်မရာဆရာတယောက်ဖြစ်ခြင်းတယ်ဟုတ်လားဟမ်ကင်မရာဆရာဖြစ်ခြင်းတယ်လို့ပဲစိတ်ကူးမရင်နဲ့ကင်မရာတစ်လုံးတော့ရအောင်ဝယ်နိုင်ဖို့ယုံကြည်ထားပါဒီ6လအတွင်းမှာငါ Sony ကင်မရာတစ်ခုကောင်းကောင်းဝယ်နိုင်ရမယ်ကွန်ပျူတာကောင်းကောင်းငါတခုဝယ်နိုင်ရမယ်အဲ့လိုယူပါအောင်ထားဖို့လိုတယ်ဟုတ်လားအဲ့လိုမျိုးမလုပ်ဘဲနဲ့တော့တင်ကကင်မရာဓာတ်ပုံရိုက်တဲ့အရန်ကောင်းတဲ့လူတယောက်ဖြစ်ဖို့ဆိုတာတင်မှာမရှိဘဲနဲ့ဘလို practice လုပ်မှာလဲတင်မှာမရှိဘဲနဲ့ဘလို့တင်ကတိုးတက်အောင်လုပ်မှာလဲဟုတ်တယ်မလားအဲ့ကျမတို့အမှုတော်ဆောင်ဆိုအထူးတပည့်ကျမ်းစာအုပ်ရှိရမယ်အဲစာအုပ်တွေဝယ်ဖတ်ရတယ်နော်စာအုပ်တွေလေ့လာရတယ်အဲ့အတွက်အချိန်ပို့ပေးရတယ်ဘောပန်နဲ့စာအုပ်အမြင်နဲ့ရှိရတယ်အဲ့ဒါကျမတို့ရဲ့နော်အစုကြီးစုအတွက်ပြုစုရမယ်ပစ္စည်းတွေတင်းတတထဲမှာလဲဖခင်တင့်ကိုပေးလိုက်စုကြီးစုတိုးပွားဖွယ်ရတဲ့အဲ့ဒီဟာဦးစားပေးတဲ့ရမှန်ဖို့လို့တချို့ကကင်မရာသမားဖြစ်ခြင်းနဲ့လခထုတ်ပြီးဆိုတော့မုတ်ပဲစားလိုက်တယ်အင်ကြီးပဲဝယ်ပလိုက်တယ်ဟုတ်လားအမပဲကုန်လိုက်တော့ဘလို့ဒီကောင်းတဲ့ကင်မရာဆရာဖြစ်လာမှာတော့ဟုတ်လားတချို့ကကြတော့ဂီတာသမားဖြစ်ခြင်းနဲ့တဲ့နော်ပတ်စံရလာပြီးဆိုဖက်နဲ့ဝယ်လိုက်တယ်ဟုတ်လားတခြားအရေးပဲသုံးအားပေးခြင်းနဲ့ဦးစားပေးတာမှန်ပါစေကိုစုကြည့်စုအတွက်ဦးစားပေးပါဟာလေလုယာအာမင်ရမလားရပါတယ်ဟာရမလို့ထူးယုံကြည်တယ်ဟာလေလုယာကဲနောက်တစ်ချက်ကိုကျွန်မဆက်သွားခြင်းနဲ့ရသေးလားနောက်တစ်ခုကကျွန်မဘာကိုပြပြခြင်းသေးလဲဆိုရင်နောက်တစ်ခုကကြတော့နော်ကျွန်မတို့ကျမတို့ခဏတော့ကျမပြောတဲ့အရာတည်းမှာကျမနော်နော်နဲ့ထည့်မိမပါသွားပြီအဲ့ဒါပါလဲဆိုကျမတို့အချိန်ကိုဦးစားပေးဖို့လိုတယ်အချိန်မှကျမတို့တိုးတက်ဖို့ရန်အတွက်ဦးစားပေးတာမှန်ဖို့လိုတယ်နံပါတ်နဲ့ကျမအချိန်ကိုလည်းကျမတို့ပေးဖို့လိုတင်ကဘောနော်ကင်မရာကောင်းတမ်ကရမကောင်းကောင်းရိုက်တဲ့လူတယောက်ဖြစ်ချင်တယ်လို့ပြောပြီးမှအဲ့ခဏီးမှတင်လေ့လာတယ်ဆိုတင်ဘလို့လို့မတ်မိမှလဲအိမ်ငိုက်နေတဲ့အချိန်မှာတင်လေ့လာရမယ့်အချိန်မဟုတ်ဘူးမနဲ့စောစောမှာပဲပြပြလေလေအချိန်မဖြစ်ဖြစ်တင်လေးလာရမှာဖြစ်တယ်ဟာလေလုယာပြောမလို့ဆိုတင်ခန္ဓာကိုအဝိဖြစ်တဲ့အချိန်မှာလေးလာရမယ်ကြောက်ပြောနားလဲနော်ဟာတနေ့ကိုအလုပ်ထက်မှာပင်ပန်းပြီးမှပဲပြန်လာမှပဲစလုပ်မယ်ဆိုရင်ထမင်းရလည်းပြီး study လုပ်မယ်လို့ပြောပြီးထမင်းရလည်းတကူအဝါစားပလိုက်ပြီးဆိုနော်နော်မကြခင်ကတိနာမှာတွားပြီးမှအဲ့တော့မှဟုတ်လားအဲ့ဆိုတင်ကလေးလာမလို့လို့ဘာလို့မလဲအဲကော်ဖီလေးပါလေးဖြော်ပေါ့တယ်မလားထမင်းကိုနည်းနည်းလေးပဲစားပြီးမှ study လုပ်ဖို့လိုတယ်ဒါပါလေအချိန်ကို management လုပ်ဖို့လိုတယ်တဲ့အချိန်ကိုယနေ့စီမံဖို့လိုတယ်ကိုယ့်ရဲ့တိုးတက်ဖို့ရနဲ့ကိုယ့်ရဲ့တိုးပွားဖို့ရအတွက်နံပါတ်1ဦးစားပေးတာမှန်ရမယ်နံပါတ်2အချိန်ကိုယနေ့တေးချလေးအဲနော် schedule ဆွဲဖို့လိုတယ်အချိန်ကိုတေးချလေးစီစစ်ဖို့လိုတာဖြစ်တယ်ရမလား okay နောက်တစ်ခုကျွန်မဆက်ပြောသွားခြင်းနေတယ်နောက်တစ်ခုကပါလဲဆိုနံပါတ်3အချက်နေနဲ့ကတင်လုံးမဲ့အရာအတွက်တင်းရဲ့အရှိမဖြစ်ဖြစ်ဖြစ်เนาะတင်းထထဖို့လိုအပ်တယ်။ဥမာတင်းဖျားပေးတဲ့စုကြီးစုကိုယင်းနဲ့တိုးပွားလာဖွယ်ရင်တင်းပါလို့ရမလဲ။တင်းရဲ့နေစဉ်မြင်နေကြနေရာမှာအဲ့ဒီဟာကိုတင်းကတ်ထားဖို့လိုအပ်တယ်။ဟုတ်လား?ဆရာမဆရာလည်းကျွန်တော်တို့အများနဲ့ပြောပါတယ်။တင်းတရဲ့ဘာဖြစ်ချင်တယ်။အဲ့ဒီဖြစ်ချင်တဲ့အရာအတွက်ဘာလို့ရမလဲ။ကိုမြင်နေရတဲ့နေပယ်တွေမှာတင်းစာရွက်ပဲဖြစ်ဖြစ်ဖြစ်เนาะကျွန်တော်တို့ဖုန်းရဲ့เนาะကျွန်တော်တို့ဒီအရှိကဘာလဲ။phone screen wall เนาะ phone paper wall มาပဲဖြစ်တင်ကတ်ထားဖို့လိုအပ်တယ်ရှိဖို့လိုအပ်တယ်မြင်ဖို့လိုအပ်တယ်ရမလားအာတင်ကအောင်မြင်တဲ့အကတမားဖြစ်ခြင်းလဲဆိုအကပုံနေအရှိမကတ်ထားဖို့လိုအပ်တယ်အာယောက်ျားလေးတင် sick pet ဖြစ်ခြင်းလဲဆိုတော့သူများ sick pet ဖြစ်တဲ့ပုံလေးတွေကတ်ထားငါလည်းတည့်ရဲ့အဲ့လိုဖြစ်ရမယ်ဟုတ်တယ်မလားဟုတ်လားတို့ဘယ်သူမှမဖြစ်ခြင်းကြောက်ထင်တယ်ကြည့်ရတာဒီထဲမှာเนาะเนาะဟုတ်လားကြောက်ပြည့်ချက်တင်ပါဖြစ်ချင်တယ်ဖြစ်ချင်တဲ့အရာအတွက်တင့်ရဲ့အရှိမှာပဲဖြစ်တင့်မြင်နေကြနေရတင့်အလုတ်ထဲမှာပဲဖြစ်တင့်မြင်လို့ရတဲ့နေရာမှာအများရန်မြင်တာထင်တာရှိအောင်ကတ်ထားဖို့လိုတယ်ဥမာစာရွက်ပဲဖြစ်ဖြစ်စာသားပဲဖြစ်ဖြစ်ကတ်ထားဖို့လိုအပ်တယ်ကျမဆိုရင်ကျမရဲ့နော်စာကြည့်ခန်းရှိမှာဆိုကျမကတ်ထားတယ်ဘေးနားတွေမှာကျမကတ်ထားတယ်ကျမရဲ့ဖုန်းကာဗာမှာကျမဖြစ်ချင်တဲ့အရာတွေကျမအများရန်ကြည့်တယ်တွေ့ပြီဆိုယေရှုမှာတင်ပိုက်တယ်ဟာလေလုယာယေရှုမှာငါအောင်မြင်မယ်ဟာလေလုယာယေရှုမှာငါထရီလနာဖြစ်တယ်မယ်Hallelujah amen အငန်တရကြငါအကောင်းဆုံးအိမ်မှာငါနေမယ် amen ဒီနေ့ကျမဖုန်းကာဗာမှာတတပြီးကျမတတိယရေကျမအမြဲတမ်းဝန်ခံချွေးကြော်တာဖြစ်တယ်
တဲ့ကျမအဖေပြစီနံပါတ်3ချက်ကတိတ္တမှာတင်ဖြစ်ချင်တဲ့အရာအတွက်တင်ဘာလို့ရမလဲဒီမြင်တာထင်တာရှေ့နေရာမှာဒီနေ့တည့်ယူပါယုံတင်ဖျားပေးတဲ့စုကြည့်စုကိုလည်းလိုတာဖြစ်တယ်ရမလားโอเคနောက်ထပ်တစ်ချက်နော်နောက်တစ်ချက်ကျမပြောပြသွားချင်တယ်အဲ့ဒီအရာကဘာလဲဆိုရင်နော်အဲ့ဒီအရာကဘာလဲဆိုရင်ဒီနေ့ကျမတို့နော်နံပါတ်နော်၄အချက်ဖြစ်မယ်နော်နံပါတ်၄ချက်ကဘာလဲဆိုရင်ကျမတို့ပန်းနိုင်တွေကိုကျမတို့ချမှတ်ဖို့လိုတာဖြစ်တယ်နော်ပန်းနိုင်ချမှတ်တဲ့အခါမှာကျမကနော်ရှင်းလင်းတဲ့ပန်းနိုင်ကျမတို့ချဖို့လိုအပ်တယ်ပြီးတော့လေကျမပြပြချင်းတယ်ပန်းနိုင်ချတဲ့အခါမှာလဲလေဟိုးနောက်ထပ်၃နှစ်မှဖြစ်မဲ့ပန်းနိုင်အရင်ဆုံးမချပါနဲ့လောလောဆယ်ဒီတလထဲမှာဖြစ်မဲ့အရာရေးပါအာမင်လောလောဆယ်ဒီနောက်တလမှာလုံးမဲ့အရာကိုသင်ဆွဲပါတချို့ကလေဟိုးနောက်ထပ်၅နှစ်မှဖြစ်ချင်တဲ့အရာကိုတော့ तू ကသိတယ်ဒါပေမဲ့အခုလောလောဆယ်ဘာမှမလုပ်နိုင်ဘူးအဲ့လိုရလားရလားမရဘူးတရက်မှာကျမကအောင်မြင်တဲ့တရားဟောဆရာမဖြစ်ချင်တယ် Joyce Meyer လို့ကျမဖြစ်ချင်တယ်နော်အဲ့လိုလူဖြစ်ချင်တဲ့ကြောင့်မလို့ကျမအခုချိန်ကြီးတည်းကနေကျမဘာလို့ရလဲနေ့တိုင်းမှာကျမတရားဟောတယ်တရားဟောချက်ပြင်တယ်အဲ့ဒါပါလေတရက်ဖြစ်လာဖို့နဲ့အခုကတည်းကကျမ practice လုပ်နေတာဖြစ်တယ်အဲ့ကျမပြောပန်းနိုင်ကိုလေနီးနီးကပ်ကပ်ပန်းနိုင်ထားပါ hallelujah ဒီတပတ်အတွင်းမှာပြီးမြောက်နိုင်တဲ့ပန်းနိုင်ကိုရေးဆွဲဖို့လိုအပ်တယ် hallelujah အမသုံးလအတွင်းမှာပြီးမြောက်နိုင်တဲ့ပန်းနိုင်ကိုသိရေးသုံးနှစ်လာမဲ့၃လအတွက်မဖြစ်နိုင်ဘူးဖြစ်တယ်အဲ့တော့ကျမအားပေးချင်တယ်ဖခင်တခင်တင့်ကိုပေးတာတွေစုကြည်စုတွေကိုယနေ့ပန်းနိုင်ကိုမှရေးပြီးမှနော်နီးတဲ့ပန်းနိုင်ကိုကြာကျွန်တော်တို့တခါတတိမထားမိတဲ့အခါမှာကျွန်တော်တတတာထဲမှာကျွန်တော်ပြီးမြောက်ရမယ့်အလုပ်တွေကိုကျွန်တော်မပြီးမြောက်နိုင်ဘူးဖြစ်တယ်ဒါကြောင့်မို့ကျွန်မဒီမှာရှိရဲ့လူငယ်တွေပြပြချင်တယ်ကျွန်တော်တို့ရဲ့အတ္တတာထဲမှာယနေ့နီးကတဲ့ပန်းနိုင်ကိုကျွန်တော်တို့အရင်ဆုံးရေးဆွဲဖို့လိုတယ်အာမင်နံပါတ်5အချက်ကပါလေဆိုရင်နံပါတ်5အချက်ကပါကျွန်တော်တို့တတတာထဲမှာနံပါတ်5အချက်ကတင်းယူပါယုံရှိတယ်ဖခင်တင်းကိုပေးတဲ့စုကျေစုရှိတယ်ဆိုရင်နောက်ဆုံးအချက်ကအနောက်အချက်လည်းရှိတယ်သဘောပေါက်လားမသိဘူးနော်အနောက်ချက်အများတန်းရှိတယ်တင်းထင်းနေရလေတင်းသွားနေတဲ့ခရီးကလေပန်းခင်းလန်းခရီးလို့တင်းထင်းနေလားတင်သွားနေတဲ့လမ်းခီးရလေအမလေးနော်စကားထရလိုမျိုးနော်ဟန်နီမူစတိတ်တင်တင်နေလားတင်တင်နေလားမတင်နဲ့တင်သွားနေတဲ့လမ်းကပျော်ခီးမဟုတ်ဘူးတင်သွားနေတဲ့ခီးလမ်းကကျန်းတယ်တင်သွားနေတဲ့လမ်းခီးကဟိုအရန်အဆင်ပြေမယ်လို့မတင်နဲ့တင်သွားနေတဲ့ခီးလမ်းမှာတင်နောက်ရှက်မဲ့လူရှိနိုင်တယ်နော်တင်းကနော်ပြောမဲ့သူရှိနိုင်တယ်အဲတင်းတခုခုလုပ်ဖို့ရင်အတွက်အမြဲတမ်းထော်လော်တက်လက်နော်အဲလိုမျိုးလုပ်မဲ့သူတွေရှိနိုင်တယ်အပိပြစီအနောက်ရှက်တီအားလုံးကို silence လုပ်ဖို့လိုတယ်အာမင်နမငါအချက်ကတင်းသွားတဲ့လမ်းခီမှာအနောက်ရှက်ရှိတယ်အဲ့ဒီအနောက်ရှက်ရှိတဲ့အတိုင်းမှာကျွန်တော်ပြောအဲ့ဒါအာယုံမဆိုင်ပါနဲ့သူတို့နောက်ရှက်ရင်တင်း silence လုပ်ဖို့လိုတယ်ဥမာကျွန်မဆိုရင်ကျွန်မတရားဟောတဲ့အချိန်မှာတရား sorry တရားဟောချက်ပြင်တဲ့အခါမှာလေကျမတလောကလုံးဘဒူပဲလာဖုန်းခေါ်ခေါ်ကျမမကင်ဘူးကျမလာခေါ်ပါဆိုးလို့လဲကျမ flight mode လဲလုပ်တယ် wifi လဲပိတ်တယ်ဟိုဘာလဲ data လဲအကုန်ပိတ်လိုက်တယ်နော်အဲကျမအဲ့လိုပြည်ပြီဆိုတလောကလုံးနဲ့ကျမနဲ့အဆက်တွေပြက်နော်ပြီးမှကျမကကျမတရားဟောချက် AC ပြင်တာဖြစ်တယ်ဟုတ်လားကျမတရားဟောချက်ပြင်ပြီးပြီးပြီးကျမတရားဟောချက်ပြီးပြီးသွားပြီဆိုကျမဘာလုပ်လဲဆိုအောင်ပိုက်စာပြီဆိုတော့စားရတယ်နော်အဲ့ဒီချိန်မှာဖုန်းပြန်ဖွင့်ပြီသူတို့ဘာတွေ message ပို့လဲဟုတ်နော်ဘာတွေဘဒူဖုန်းခေါ်ပြီးမှပဲကျမ reply ပြန်လောက်တာဖြစ်တယ်။ဒါကြောင့်ပြောပဲချင်တယ်။တင်းစုကြည်စုကိုတင်းပြုစုနေချိန်မှာအနောက်ရှက်ဖြစ်စေတဲ့အရာအလုံးကို silent လုပ်ဖို့လိုတယ်။ hallelujah မယ်။တင်းကအကတိုက်နေရဆိုတခါလေဖုန်းလာလဲခိုင်းလိုက်။အဲတခါလေအကတိုက်နေပါဆိုတယောက်ကဖုန်းလာစာပို့နေတယ်ပြန်ပို့လိုက်။ဒါဆိုတင်းဘလို့တော့အကတိုက်မလဲ။ဂီတာတီးချင်နေပါဆိုခဏတယောက်ကဖုန်းလာလိုက်တယောက်ကစကားလာပြောလိုက်ဆိုဘလို့တော့တင်း professional ဂီတာတီးတမဖြစ်လာမှာတော့နားလေတယ်မလားဒီနေ့ကျမပြောတာအရင် deep မပြောပါဘူးရိုးရိုးရှင်းရှင်းလေးပြောတာလက်တွေးလိုက်လို့ဖို့လိုတယ် hallelujah အမေဒါတော့ကျမအပေးပြစီဒီနေ့မှာကျမတို့လူငယ်တွေစုဂျေစုကိုကျမတို့တကယ်ပဲပြုစုဖို့လိုအပ်တာဖြစ်တယ်ရမလားအမေဆိုတော့ကျမနော်ဂျွန်စီမက်ကွဲပြောတဲ့စကားတစ်ခုကိုကျမအရင်တဘောကြအဲ့ဒါသူပါပြောလဲဆိုတော့ mature ဖြစ်တဲ့လူကတဲ့ဟိုကုံဒီကုံမလုပ်ဘူးတဲ့ mature မဖြစ်တဲ့လူကပဲတဲ့ဟိုကူးလိုက်ဒီကူးလိုက်ဟုတ်ကုန်ဒီကုန်လုံးနေတတ်တယ်တဲ့။ကျအပေးချင်တယ်။ဂျန်စည်းလူငယ်တွေတင်လူငယ်ဖြစ်တယ်ဆိုမှကိုကိုကငငယ်ပါသေးတယ်လို့မထင်နဲ့။နှစ်ဖြတ်တစ်ပတ်ခါဆိုတခါလေ25နှစ်အသက်30ရောက်လာမှာ။ကျမလည်းအဲ့လိုပဲအရင်ကအော်ငငယ်ပါသေးတယ်ဆိုအခုကျမအသက်30ရောက်သွားပြီ။ကျပြပြနော်တင်မငယ်တော့ဘူး။ဟာလေလုယာအာမင်တင်မငယ်တော့
င်း30ကျော်ပြီ20ကျော်ပြီဆိုတင်မငယ်တော့မကြခင်30နာကတ်လာပြီအကျွန်မအားပေးပါစေတင်းရဲ့စုယေရှုအတွက်အာယုံဆိုင်ပါဟိုကုံဒီကုံမလုပ်ပါနဲ့မြောက်တစ်ကိုင်းလို့ဖြစ်သွားလိမ့်မယ်နော်ကြောက်ပြနားလေလားနော်အဲ့ဆိုတော့နံပါတ်1တင်းရဲ့စုယေရှုကိုရှာဖွေပါရမလားတင်းဖျားခင်ပေးတဲ့စုယေရှုဟာယင်းနေ့တင်းအရန်ကြိုးစားဆရာမလို့တင်းအแทမှာကိုယ်တိုင်ကရှိပြီးသားဖြစ်တယ်တင်း willing ဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးတင်းကလှုပ်ချင်တဲ့ပျော်မွေ့တဲ့အရာဖြစ်တယ်နော်တချို့ဆိုဂီတာလေးဆယ်နိုင်တီးတီးသူမမောဘူးဆိုသူကြိုက်နေတာဂီတာတီးတာအဲ့လိုမျိုးအဲ့ဒါကပါလေဖယားတကင်သူတို့ပေးထားတဲ့စုကြီးတချို့ကလေဟင်းချက်မနဲ့လဲချက်တဲ့နေ့လဲချက်တဲ့ညလဲချက်တဲ့သူတို့အဲ့မှာပျော်နေတာဟုတ်လားဘယ်ဆိုဖယားတကင်သူတို့အဲ့စိတ်ထဲထားပြီလို့ဟုတ်လားအဲ့စိတ်ထဲထားပြီလို့တချို့တွေဘောလုံးကန်တာလေးရိုနယ်ဒိုတို့ကြီးလိုက်မနဲ့ကနေကန်တယ်နေ့လဲလဲကန်တယ်ညလဲအခုအဖိုးကြီးဖြစ်လာထိလဲကန်တယ်ဘာဖြစ်လို့သူတို့အဲ့မှာပျော်လဲတိလားဖယားသူတို့အဲ့စိတ်ထဲထားပေးတာအားကစားအတွက်ဖယားခေါ်ထားလို့ဟုတ်လားအကျမတို့အားလုံးလည်းတစုံတစ်ခုဖျားခင်ပေးရတဲ့စုယေစုရှိတယ်စုယေစုဆိုအရင်ခက်ခက်ခက်ခဲလုပ်တဲ့ဟာမဟုတ်ဘူးကျမပြောတာရှင်းတယ်ဗလားဒီနေ့ပြောတာဖျားတဲ့ကိုပေးရတဲ့စုယေစုကတင်းနေနေပဲတင်းတာအများကြီးတက်လွယ်တဲ့အရာဖျားတဲ့ကိုပေးထားရအောင်သူများနဲ့မတူတဲ့အရာဖျားပေးပြီးသားပဲအဲ့ဒီအရာအတွက်ယနေ့ဘာလို့ရမလဲပြုစုရမယ်ကဲခဏကျမပြောရရင်အဲ့ဒီစုယေစုတိုးတက်ဖို့ရတဲ့၅ချက်ကျမပြောရနံပါတ်၁ဘာဖြစ်ရမလဲဦးစားပေးမို့မှန်ဖို့လိုတယ်နံပါတ်1အချိန်ကိုကျမတို့စီစဉ်ဆွဲဖို့လိုတယ်ပြီးတော့နံပါတ်2အာကိုယ့်ရဲ့ရီမန်းချက်ကိုမြင်တဲ့နေရာမှာကတ်ထားဖို့လိုတယ်ခဏခဏမြင်ဖို့လိုတယ်မိသွားသလိုဟုတ်လားပြီးနံပါတ်4အာရှင်းလင်းတဲ့ပန်းတိုင်းချမှတ်ရမယ်နံပါတ်5အာနောက်ချက်တွေအားလုံးကို signs and လောက်ပါအထူးတစ်ပြည့်တင်ကိုအနီးကနောက်ရှက်နေတဲ့ရန်တူကတော့ဖုန်းဖြစ်ပါတယ်ဟာလေလုယာအမေအဲကျွန်မပြောနားလဲလားနားလဲမလို့ယုံကြအမေအဲကျွန်မအားပေးပြစီဒီနေ့မှာကျွန်တော်လူငယ်တွေဖျားပေးတဲ့စုဂျေစုတွေကိုကျွန်တော်တို့အခုတနှစ်ထဲမှာကျွန်တော်6လပိုင်းကုန်ပြီ9လပိုင်းနဲ့အခုကုန်တော့မယ်မကြခင်10လပိုင်း9လပိုင်းနောက်ဆိုဒီဇင်ဘာပြန်ရောက်လာမယ်ဒီလာတဲ့လာမယ့်6လအတွင်းမှာဖျားကျွန်တော်တို့ပေးရတဲ့စုဂျေစုကိုပြောင်မြောက်တဲ့အထိခဏတော့ပေါ်လူကတိမောတေကိုပြောတယ်လို့ပေါ့နော်စတေကိုဘုရားသခင်ပေးထားတဲ့စုဂျေစုကိုလူတွေရှေ့မှာနော်တကယ်ပဲနော်ထင်ရှားတဲ့သူဖြစ်ဖို့ရအတွက်ကျမတို့ယနေ့ဒီစုဂျေစုတွေကိုကျမတို့အာယုံဆိုင်ရအောင်အာမင်အခုလောကရဲ့ society လောကရဲ့ယနေ့ trend ကိုပဲယနေ့ကျမတို့အာယုံပြုဖို့မဟုတ်ဘူးလောကရဲ့ society ကို focus ထားဖို့မဟုတ်ဘူးကျမတို့ focus ထားမှာကိုယ့်အထဲမှာဘာရှိလဲဆိုတာ focus ထားရအောင် hallelujah ကိုယ့်ငါ့အထဲမှာဘုရားငါ့ကိုဘာပေးထားလဲဘုရားငါ့ကိုဘာဖြစ်စေခြင်းလဲဖျားငါ့ကိုဘယ်နဲ့ပဲမှအောင်မြင်စေချင်တယ်ကိုကိုကိုရှာဖွေဖို့လိုအပ်တယ်ဟာမေဟာလေလုယာအာမင်ဒီနေ့ဖျားတကယ်ကျွန်တော်တို့ပေးထားတဲ့စုဂျေစုကိုကျွန်တော်တို့ရှာဖွေပြီးမှယနေ့အထွတ်ထိပ်တွေကျွန်တော်တို့သွားရအောင်အာမင်ခဏလောက်အလုံးမဲ့တရက်ဆက်ကရအောင်ဒီနေ့မှာကျွန်မစုတောင်းစေချင်တယ်ဖျားတကယ်တင့်ပေးထားတဲ့စုဂျေစုတွေဒါတချို့တွေမရှိသေးဘူးဆိုရင်လည်းကျွန်မစုတောင်းစေချင်တယ်ရှိပြီးသွားပြီဆိုလည်းလက်တွေလုံနိုင်ဖို့ဖျားဆက်နေခွန်အားတောင်းရအောင်ဉာဏ်ပညာတောင်းရအောင်ရမလားပြီးရင်ကျွန်မဗာဆက်လုပ်စေချင်သေးလဲဆိုရင်ကျမတို့စုကြည့်စုတင်ရပြီးသွားပြီဆိုလဲကျမဘာဆက်လုပ်စေချင်နေလဲဆိုကျမတို့ဒီစုကြည့်စုကိုပြောင်မြောက်တဲ့ဒီဖြစ်လာဖို့ကျမတို့စုစားကျမလေဒီဂျန်စီလူငယ်တွေကတကယ်အောင်မြင်တဲ့သူကျမမြင်ချင်တယ်ကျမအခုလိုလူကျမမမြင်ချင်ဘူးတင်ကအခုပုံစံနဲ့ကျမလုံးဝမမြင်ချင်ဘူးဂျန်စီတွေကျမတင်ကိုနေပယ်တစ်ခုခုမှ see you at the top ဆိုတဲ့စကားလုံးနဲ့တင်ကိုထိုက်မှမြင်စေချင်တယ်ဖယားတင့်ကိုပေးတဲ့စုယေစုကိုအထွတ်ထက်ရောက်တဲ့အထိယနေ့ကျွန်မအသုံးပြုစေချင်တယ်။ကျွန်မတင့်ကိုဟိုသူများကိုပဲကြည့်ပြီးအားကြတဲ့ဘဝမှာမနေစေချင်ဘူး။သူများတင့်ကိုကြည့်ပြီးအားကြတဲ့ဘဝမှာကျွန်မတင့်ကိုဖြစ်စေချင်တယ်။ဟာလေလုယာအမေ။ဒါတင့်ကိုတင်ရှာဖွေသွေးရှိဖို့လိုအပ်တယ်။ဟာလေလုယာအမေ။မိတ်ဆွေတင်ဟာတာမန်လူမဟုတ်တင်ဟာခြားနာတဲ့သူဖြစ်တယ်။ကျွန်မတင့်ကိုပြောပြီးတော့ကျွန်မတင့်ကိုဒီပုံစံဒီရုပ်နဲ့ကျွန်မမမြင်ချင်တော့ဘူး။ကျွန်မတင့်ကိုကြည့်ရာဤသွားပြီ။ฮาเลลูยาอาเมนเอลอပြောရင်ကျမပဲချင်းတယ်တင့်ကိုကျမကတကယ်အောင်မြင်တဲ့ position မှာမြင်ချင်းတယ်ဖျားအောင်ပြုတဲ့လူဖြစ်မြင်ချင်းတယ်ထိတ်ဆုံးမှာမလေးရှားမှာနေပြီးတင့်ကိုနေတဲ့ဘဝမှာမနေစေချင်မလေးရှားမှာတင့်ကိုလူတွေကမလေးเนาะစိုင်းလာထိုးခိုင်းရတာအောင်မြင်တဲ့နေပဲအတီးတီးမှာနေစေချင်းတယ်တင့်မရှိလို့မရအောင်မလေးရှားမှာတင့်မရှိလို့မရအောင်မလေးရှားမှာတင်အောင်အရေးကြီးတဲ့လူဖြစ်တယ်မလေးရှားရဲ့ယင်းနေ့ပြောမယ်ဆိုအားကစားတမအမထဲမှာမလေးရှားထဲမှာတင်ဟာတကယ်အရေးကြီးပုဂ္ဂိုလ် music တွေထဲမှာမလေးရှားနိုင်ငံမှာတင်ဟာဂုံဆောင်မလေးရှားနိုင်ငံရဲ့ဂုံဆောင်နိုင်ငံရဲ့ဂုံဆောင်ဖြစ်ချင်မှဖြစ်လာစေချင်တယ်
သင်ဖျားပေးတဲ့နေပေတီးတီးမှာအောင်မြင်တဲ့သူဖြစ်စေခြင်းနဲ့ဟာလေလုယာအမေတို့ကျွန်တော်ဆက်ကပ်ရအောင်အာမင်ခရစ်ဆုတောင်းရအောင်ကိုရောကျွန်တော်ဆုယေရှုကိုကိုရောမြင်စေပါရှာဖွေတွေ့ရှိဖို့ရဲ့ဆက်ကပ်ရအောင်ဟာလေလုယာဟာလေလုယာဟာလေလုယာရှာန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 ာစေဒီဒီယာမမမမမမစေရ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 ေယာတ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 ာဒီဒီယာမမမမမဆုတောင်းရအောင်ဂျက်စီလုံးရဲ့ဖျားစီပြောပါShara ba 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 ba. Kuro tumi sudao ne. Jansi lungere kuro tumi taman. Lune ne kuro tumi minchimu. Kuro tumi sudao ne. Jansi lungere kuro ha tai aomie ne. Nepe ko ponchi ne sa piyongchi ne. Kuro ha jansi lungere ko. Oh yene kuro. Malaysia na nge ye. Seven mountain ma. Wong sao ne du. Seven mountain ma. Piene pi ma. Oh ase kane lu. Politic ne ke malagao.ဒီနေ့ education နဲ့ပဲမလကောင်း social media နဲ့ပဲမလကောင်း oh education နဲ့ပဲမလကောင်း oh ဒီနေ့ကတော့ jamma ရေးနဲ့ပဲမလကောင်းကနနဲ့ပဲတိတိမအောင်မေတော့သူတွေသူချနော်တွေဖြစ်လာဖို့ကိုတော်သမီးဆူတောင်းတယ်ယာတာပပပပပပရဘရှာလာပါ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 စေရဘရဘရဘစေလာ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 ဒီရီယာမမမမမမမYa ta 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 ta. Oh, kono tumi sudao ne. Jansi lungere. Oh, phayar ke tro pira re nyen pinya. Kono secho lu re. Nyen pinya twa kho chin shi lu. Akasa ne pe twa kho chin shi du re. Pinya twa kho chin shi du re. Yire amu ro sa mo kho chin shi du re. Oh, nai nge ye twa kho chin shi du re. Oh, anu pinya twa kho chin shi du re. Be kana ma be kho chin shi kono tumi sudao ne.ဒီလူနဲ့တာမန်လိုမဖြစ်ဖို့ကိုတမီးဆုတောင်းတယ်အထွတ်ထက်ရောက်တဲ့သူတွေဖြစ်လာစေပါဖခင်ခေါ်ထားတဲ့ဆုချေးစုတွေကိုရှာဖွေတွေ့ရှိရောတမီးစီပါရာတာပပပပပရပပပပပပပရှန်ဒီယတာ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 ရပပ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 ကိုလို့လွယ်နေတဲ့အရာတွေရှာဖွေတွေ့ရှိစေပါလုံနေရတော့ချိန်တဲ့အရာဘလို့ပဲပြပပြမဘလို့ပဲခက်ခက်ခက်လုံးမယ်လို့ရင်းစိတ်ဆုံးဖြစ်လာတဲ့သူဖခင်ကသူ့ရဲ့ဆုချေးစုကိုရှာဖွေတွေ့ရှိပြီပါ။အိုးလက်တွေ့စတင်ပြီးတော့ဆောင်းတဲ့ဖြစ်ဖို့တမင်းဆုတောင်းနေ။ဒီရီယာဘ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 ာကျန်စီလူငယ်ရာတာမန်လူတွေမဟုတ်ပဲနဲ့တာလွန်တဲ့လူတွေဖြစ်စေပါသူချတဲ့သူတွေဖြစ်စေတော်မူပါ။အိုးယေတိမောသေးရဲ့တသက်ထဲမှာဖျားခင်ပေးတဲ့ဆုကြီးစုကိုအကောင်းဆုံးအတုံးပြုတဲ့အခါမှာယနေ့လူငယ်ဖြစ်ပေမဲ့လည်းလူ1,000-3,000ရှိပါအပတ်စဉ်တရားဟောတဲ့တယောက်စီယာဖြစ်ပါတယ်။ကိုရောတပည့်ဆုတောင်းနေဒီမှာရှိတဲ့လူငယ်တွေရာလည်းငယ်ရွယ်ပင်စင်းတဲ့ကိုရောဖျားခင်ဖိတ်တဲ့အတုံးပြုတဲ့သူဖြစ်စေတော်မူပါပြန်ကြည့်တော့ခေါ်ရနေပေမှာနောက်တစ်ဆင့်တွားပွင့်နေဖြစ်စေပါဒီနေ့မှာဦးစားပေးတဲ့အရာတွေမှန်ဖို့တပည့်ဆုတောင်းနေအချိန်တကိုစီစဉ်ဆွဲတဲ့ပုံဝင်တော့ဘုရားမဆာပေးပါဆုတောင်းတော့သူတွေဖြစ်စေတော်မူပါအိုးကိုယ်တပည့်ဆုတောင်းနေရတာပါဆိုလာမစေရရတာပါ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 စေဟာလေလုယာဟာလေလုယာကိုယ်တပည့်ဆုတောင်းနေဘုရားခင်လူငယ်တရားထဲမှာဘုရားခင်ပြားကပေးတဲ့ဆုကြီးစုတွေကိုရှာဖွေတွေ့ရှိပြီးစောစောစီရှာဖွေတွေ့ရှိပြီးမှယနေ့ပေးတဲ့ယူပါယုံတွေကိုအကောင်းဆုံးလုပ်နိုင်ဖို့ဝိညာဉ်ဖျားမဆတော်မူပါဂျေစုပြုတော်မူပါဟာလေလုယာကျမဒီထဲမှာကျမဆုတောင်းပေးခြင်းနဲ့ခဏလောက်ကျမတို့မက်စီမိတ်ထားရအောင်ကျမတို့ဖခင်ကိုအာယုံဆက်ရအောင်မိတ်ဆွေဒီထဲမှာကျမတင့်ကိုဆုတောင်းပေးခြင်းနဲ့လူငယ်တွေဖခင်တင့်ကိုရန်ချစ်တယ်ဖခင်တင့်ကိုအောင်မြင်စေခြင်းနဲ့ဖခင်တင့်ကိုဘလောက်တောင်ချစ်လဲဆိုအသက်ပေးတဲ့အထီးကိုယေရှုကတင့်ကိုချစ်တယ်ဖခင်ဖြစ်တယ်ဒီနေ့မှာကျမလူငယ်တွေဖိတ်ခေါ်စေခြင်းနဲ့ယေရှုဖခင်ကိုတင့်ကိုဘဝကိုဖိတ်ခေါ်စေခြင်းနဲ့ယေရှုခရစ်တော်အသက်ရှင်တဲ့ဖခင်ခင်ဖြစ်တယ်ယေရှုခရစ်တော်ကိုတင့်ယုံကြည်လက်ခံနေဆိုရင်ယနေ့တင်ဟာဒီဘဝမှာလည်းတင်ကောင်းကြီးခံစားရတော့နောက်တမလွန်ဘဝမှာလည်းတင်ဟာထာဝရကောင်းကင်နိုင်ငံမှာဖခင်နဲ့သူတက်ရှင်ခွင့်ဖခင်ခင်တင့်ကိုပေးပါဖြစ်တယ်ဒီနေ့မှာဒီထဲမှာရှင်လူငယ်တွေခဏလောက်မျက်စိမိတ်ထားပါပြရလို့လည်းမချိပါနဲ့ကျမဖိတ်ခေါ်ခြင်းနဲ့ဂျန်စီလူငယ်တွေခဏလောက်မျက်စိမိတ်ထားစေခြင်းနဲ့ဒီနေ့မှာတင့်ကိုဆုံးဖြတ်ချက်တစ်ခုချစေခြင်းနဲ့အဲ့ဒီအရာကဘာလဲဆိုရင်ဒီနေ့မှာယေရှုခရစ်တော်ကိုယုံကြည်လက်ခံစေခြင်းနဲ့
ယင်းနေ့တင်ယေရှုခရစ်တော်ယုံကြည်လက်ခံတဲ့အခါမှာယင်းနေ့တင်ဟာတာမန်လို့မဟုတ်တာလုံးနဲ့သူဖြစ်လာမှာဖြစ်တယ်။ဘာကြောင့်လဲယေရှုခရစ်တော်တည်ခြင်းပြည့်စုံမှန်အောင်မြင်ခဲ့တဲ့ဖခင်ဖြစ်တယ်။ဒီနေ့ယေရှုခရစ်တော်ကိုတင်ယုံကြည်ခြင်းနဲ့ဆိုရင်ယင်းနေ့လူငယ်တွေလက်ထောင်စေခြင်းနဲ့ယင်းနေ့တင်ယေရှုခရစ်တော်ကိုတင်ရဲ့ကယ်တင်ပိုင်ရှင်ပဲလက်ခံယုံကြည်ရင်လက်ထောင်မှာရဲရဲထောင်မှာကျွန်မအားပေးပါစေရဲရဲထောင်မှာမရှက်ပါနဲ့ရဲရဲထောင်မှာဒီကျမဆုတောင်းပေးခြင်းနဲ့ရဲရဲထောင်မှာတင်ရှိသေးတယ်ဆိုရင်ကျမလက်ထောင်စေခြင်းနဲ့ဘေးရလို့မချိပါနဲ့ဘေးရလို့အသင့်ဘဝကိုပြောင်းလဲလုပ်ပေးမှာမဟုတ်ဖခင်အသင့်ဘဝကိုပြောင်းလဲလုပ်ပေးမှာဖြစ်တယ်ယေရှုကိုယုံကြည်ခြင်းလက်ထောင်နာပေးပါရဲရဲထောင်နာပေးပါဆက်ထောင်နာပေးပါဆက်ထောင်နာပေးပါရှိတယ်ယေရှုတင်တယ်ရှိသေးတယ်ဆက်ထောင်နာပေးပါကျမဆက်ဆုတောင်းပေးခြင်းနဲ့ဆက်ဆောင်လက်ထောင်နာပေးပါလက်ထောင်နာပေးပါရဲရဲထောင်နာပေးပါဆက်ထောင်နာပေးပါပြီးကျမအသင့်ကိုဆုတောင်းပေးခြင်းတာဖြစ်တယ်ဟာလေလုယာလက်ထောင်နာစေခြင်းနဲ့ဖခင်အယုံပြုစားစေခြင်းနဲ့ဖခင်ကတင့်ကိုကြီးမားတဲ့ဆုဂျေစုကိုပေးထားပေးတာဖြစ်တယ်။ဘာလို့လဲဆိုဖခင်တင့်ကိုချစ်လို့ဖြစ်တယ်။ဒီနေ့မှာတင့်ရဲ့ဆုဂျေစုကိုကူညီပေးမဲ့ဖခင်ကိုယ်တိုင်ဒီနေရာမှာရှိနေတာဖြစ်တယ်။တင့်ဘဝကိုခေါ်ဖိတ်လက်ခံတဲ့အခါမှာတင့်ရဲ့ဖခင်ပေးတဲ့ဆုဂျေစုကိုယင်းနေ့လုံဆောင်တဲ့အခါမှာတင့်တယောက်တည်းမဟုတ်တော့ဖခင်ကိုယ်တိုင်ပါဝင်တဲ့တရားလွယ်လွယ်ကူကူနဲ့အောင်မြင်တဲ့သူဖြစ်လာမှာဖြစ်တယ်။ယေရှုခရစ်တော်ယုံကြည်တဲ့ချင်းနဲ့ညီကောင်မများလူငယ်များလက်ထောင်ထားပေးပါပြီးနောက်ဆုံးအနေနဲ့ကျမရဲ့ဆုတောင်းချက်ကိုလိုက်ပြီးပါဆုတောင်းစေချင်တာဖြစ်တယ်။ယနေ့ကြေကြေနဲ့နှုတ်ကနေဝန်ခံပြီးမှလိုက်ဆုတောင်းစေစေချင်တယ်။လက်မချသေးနဲ့အောင်လက်ထောင်ထားပေးပါပြီးကျမဆုတောင်းတဲ့နောက်ကနေလိုက်ဖြစ်တော့ကားလိုက်ပေါ်မှာအခပေးခဲ့လို့ဂျေစုတင်နေကျွန်ုပ်ဤအပြင်ကျွန်ုပ်ဤဘောပွားပြီးပြင်သူတို့ဤအပြင်ကျွန်ုပ်ဤအနာဂတ်မှာမတော်တဆလုံးတဲ့အပြစ်အားလုံးအတွက်ကားနိုင်ပေါ်မှာအခပေးခဲ့ပြီဖြစ်လို့ယေရှုတင်နေကျွန်ုပ်ဘဝတဲ့ယေရှုခရစ်တော်ဖျားဝင်ရောက်၍နေရာယူတော်မူပါယေရှုဖျားကိုကျွန်ုပ်ဘဝဤသခင်ဖြစ်၎င်းအရှင်ဖြစ်၎င်းယုံကြည်လက်ခံပါ၏ယေရှုဖခင်နာမ၌ဆုတောင်းပါ၏အာမင်ယေရှုတင်တဲ့လက်ပြန်ချလို့ရပြီဗျာကျွန်မနောက်တစ်ခုကျွန်မဆုတောင်းပေးခြင်းနဲ့အဲ့ဒီဟာပါလေဆိုဒီနေ့မှာကျွန်မဒီနောက်ကဘတ်တော်တိုင်းမှာဆုယေရှုတွေတဲ့ကျွန်မတို့ဆုတောင်းရအောင်ကိုယ့်ရဲ့ဆုယေရှုကိုခဏလောက်ဆုတောင်းရအောင်ကျွန်မပြောပြပါစေဖခင်ခင်တင့်ကိုဆုယေရှုမပေးရသေးဘူးဆိုရင်လည်းကျွန်မဆုတောင်းစေခြင်းနဲ့သစ္စာယေရှုရှာမတွေ့သေးဘူးဆိုလဲကျမအဲ့ဒီဆုယေရှုမြဲမြံဆန်းဆန်းပေါ်ထွက်လာဖို့ရန်အတွက်ဆာငတ်ချင်းနဲ့ဆုတောင်းရအောင်နမနဲ့ဆုယေရှုကိုတင်တွေ့သွားပြီဆိုရှာဖွေတွေ့ရှာပါစေလက်တွေ့လုံဆောင်နိုင်ဖို့ရန်အတွက်လဲကျမတို့ဆုတောင်းရအောင်ဖျားစီခွန်အားတောင်းခံရအောင်နီလန်းတွေကိုတောင်းခံဒီနေ့ကျမနီလန်းပေးပြီလက်တွေ့လုံနိုင်ဖို့ကျမတို့ဆုတောင်းရအောင်နံပါတ်3အချက်အနေနဲ့ဒီနေ့ဖျားခင်ပေးထားတဲ့ဆုယေရှုဟာဖျားနိုင်ငံတော်အတွက်ကျမတို့ဆက်ကဆုတောင်းရအောင်ဟာလေလုယာဖျားပေးတဲ့ဆုယေရှုကဖျားနိုင်ငံတော်အတွက်အပြည့်အသုံးပြုဖို့ရတဲ့ဖျားခင်ကျွန်တော်ကျမကိုဖျားဆုယေရှုမှာယူယူတတလက်တွေ့လှောက်ဆောင်နေဖို့ဖြစ်ဖို့ကျွန်တော်တို့ဒီရတဲ့အတူကအားလုံးမှာခဏလောက်ကျွန်တော်ဆက်ကဆုတောင်းရအောင်ဟာလေလုယာယာတာပါဆေလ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 ေယီရီယာပါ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 ဆေရောပပပရှာဒါပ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 ါဆေနာရာပါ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 ဆေရောပပပပရီရီယာပါလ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 ာဆေလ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 ေရာတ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 ာရာပပပပပပရှန်ဒီရာတာပပပပပပပရှန်ဒီရေရေဘောရှာလာမလာမဆေလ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 ေဟီရီယာပါဆန္ဒရာပါရှန်ဒါပါပါပါအိုတက်ရှင်နိုဝင်းလာပြကိုနီဆူတာမာလေကိုရောပေးတဲ့ဆုဂျေဆုတွေရှာဖွေမတွေ့ရှိရသေးတဲ့လူငယ်တဦးချင်းစီရောက်ဘုရားခင်သူတို့ဝဲတရာချင်းမှာရှာဖွေတွေ့ရှိဖို့ဖြစ်စေတော်မူပါကိုယ်တော်သူတို့ပေးထားတဲ့ဆုယေရှုတွေရှာဖွေတွေ့ရှိဖို့ဝိညာဉ်တော်ဖခင်သူတို့ကိုမဆလမ်းပြပါအိမ်မက်အဖြစ်ကိုယ်တော်စကားပြောပါလူတွေအဖြစ်ကိုယ်တော်စကားပြောပါနှုတ်ကပတ်တော်အဖြစ်ကိုယ်တော်စကားပြောဒီဆုတောင်းနေအချို့လူတွေယူပါရုံရှာဖွေတွေ့ရှိတဲ့လူတွေဆိုလဲကိုတပည့်ဆိုရတယ်လက်တွေ့လုံးနိုင်ဖို့ဘုရားခင်တပါဝါလို့ညံပညာခွန်အားကိုပေးပါယေရှုအတတိကိုပေးပါကိုရောပေးတဲ့ဆုယေရှုကိုရောနိုင်ငံတော်အတွက်ပြန်ဖြစ်စေတော်မှာကိုရောဘုန်းတော်ထင်ရှားဖို့ဖြစ်စေတော်မှာဒီလေကိုအတွက်ပဲကိုသုံးနာမဟုတ်ပဲနဲ့ဖယားတကယ်နိုင်ငံတော်ချေပြတ်ဖို့ရတဲ့ပြန်လဲပြအတော်ပြုတော်သူဖြစ်စေတော်မူပါကိုတပည့်ဆုတောင်းပါတယ်ဖယားတကယ်ကောင်းကြီးပေးပါကိုတပည့်ဆုတောင်းပါတယ်တန်ရှင်တော်ဝင်းတော်ဖယားကိုရောတပည့်ဆုတောင်းနေဆုယေရှုတွေဒီနေ့ကိုရောအတိအပြီးထားပြီဖြစ်တဲ့ယေရှုတော်ချီးမွမ်းတယ်အဲ့ဒီဆုယေရှုတွေကိုကိုရောတပည့်ဆုတောင်းနေသူတို့လှောက်ဆောင်တဲ့အခါမှာ
အကောင်ဆိုတော့မိတ်ဆွေဝိညာဉ်တော်ဖရာသူတို့ဟာဝိညာဉ်တော်ကိုရောသူတို့ရဲ့အရင်အကောင်ဆိုအန်စင်ပတ်တနာဖြစ်ပါတယ်ကိုရောသူတို့ရဲ့လောဘဆောင်မကောင်ဖြစ်ပါတယ်ဝိညာဉ်တော်ဖရာသူတို့ကိုမဆာလံပြပါဒီနေ့လူငယ်သားတဲ့မှာဖခင်ကပေးထားတဲ့စုယေရှုနောက်ကိုလိုက်ခြင်းစုယေရှုကိုရှာဖွေခြင်းပေါ်ထုတ်ခြင်းလောဆောင်နေစီမှာပဲစိတ်တက်ချနိုင်တဲ့ຢာတွေစိတ်ပြည့်တဲ့ຢာတွေအားငယ်တဲ့ຢာတွေရှိလာနိုင်ပါတယ်ဒီနေ့ကိုဒီຢာတွေအားလုံးကိုဆိုင်းလန်လုပ်နိုင်ဖို့ဖြစ်စေပါဒီຢာတွေအားလုံးကိုဒီနေ့ကိုအနောက်ရှက်တဲ့အားလုံးကိုစီးတာတော့သူဖြစ်စေပါဒီနေ့အနောက်ရှက်တဲ့အားလုံးကိုဖျက်ဆီးတော့သူဖြစ်စေပါဒီနေ့ကိုတော့တမီးဆူလာတဲ့လောကအရာတွေလောက society တွေဒီနေ့ကိုတော့ဒီနေ့လောကရဲ့တွေးဆောင်မှုအာယုံစိုက်ဖို့ရတဲ့ဒီနေ့ကိုတော့ဖြစ်စေတဲ့အရာတွေအားလုံးကိုဖယ်ပြီးမှဖယားခင်တို့ဘာဖြစ်စေချင်တယ်လဲဆိုတဲ့ပုံမှာအာယုံစိုက်ရဒီနေ့ကိုတော့ဒီနေ့အစီခံတော်သူတွေဖြစ်စေပါဒီနေ့ဖယားပေးတဲ့စုဂျေစုအကောင့်ထဲပေါ်တော်သူဖြစ်စေတော်မှာသက်ရှင်တော်ဝိညာဉ်တော်ဖယားလူငယ်တို့ဖယားဒီနေ့တို့ဘက်တော့သက်ရှင်တော်ဒစိတ်ခနိုင်ပါတယ်လက်တွေ့တို့တို့တရမှာပြန်လည်ပြီးမှအမှုပြုဖို့ဖြစ်စေတော်မှာယေရှုဖယားနာမတည်းဆုတောင်းပါတယ်ဖာအာမင်ရောက်ချက်ဖျားရှိကောင်းကြီးပေးပါစေ